အားလုံးပဲမင်္ဂလာပါဗျဒီနေ့က2025ဒီဇင်ဘာလ29ရက်နေ့ဖြစ်ပါတယ်နော်အချို့အောက်မှာလာကြီးတယ်ကိုကျော်ကြီးတယ်ခမရဘာဖြစ်ချင်နေတာတော့ခမရကိုခံမန်းလို့ခတ်တယ်ဆိုတော့ပုံစံမျိုးတွေပြောတာပေါ့နော်ဘာမှခံမန်းမခတ်ပါဘူးကိုကျော်ကြီးတို့ကရှင်းရှင်းပုံမှန်နေတယ်စကားတွေလည်းပြက်ပြက်သားသားနဲ့ရှင်းရှင်းလင်းလင်းနေပြောတာခဲ့တာဟုတ်လားအဓိကဘာသာတရားအားလုံးဒီအတူတူပဲဘာတွေတူတာလဲလို့မေးလို့ရှိရင်အချိန်ပေါင်းများစွာလည်းပြောခဲ့ဘူးတယ်ယဉ်ကျေးမှုတွေပါတယ်ရိုးရဒလေးထုံးစံတွေအစင်လားတွေဟာလာယုံကြည်မှုတွေကိုယ်ွယ်မှုတွေအစုံထည့်ထားတဲ့ချင်းတောင်းတွေပစ္စည်းအစုံထည့်ထားတဲ့ချင်းတောင်းတွေဘာသာတရားတိုင်းရတာပဲဘာမှမထူးဆန်းဘူးအခြေခံအားဖြင့်၅ပါးသောတီလာပေါ်မှာမူတည်ပြီးတော့ဆုံးမကြတယ်ဒါဒီပဲဘာမှထူးဆန်းတာမရှိဘူးအဲ့ဒါအကုန်လုံးအတူတူပဲနောက်တစ်တူတာတစ်ခုထပ်ရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဘာသာတရားတိုင်းဒီကာမအစွမ်းမှာရှိတယ်မရှိအတ္တအစွမ်းမှာရှိတယ်အလယ်မှာမရှိဘူးအလယ်မှာရှိတဲ့လူတွေကဓမ္မကိုပဲစောင့်လာတယ်ကိုကျင့်သီလတွေစောင့်နိုင်မယ်တရားသီလသုဒ္ဓဇာကပညာဟိတိဥဒ္ဒပဆိုတဲ့တရားတွေကိုစောင့်ထားမယ်မေတ္တာကရုဏာမုဒိတာဥပက္ခဆိုတဲ့တရားတွေကိုစောင့်ထားမယ်အဲ့ဒီပုဂ္ဂိုလ်တွေအလယ်မှာနေတဲ့ပုဂ္ဂိုလ်တွေအဲ့ဒါအစွန်းတစ်ဖက်မှာလွတ်အောင်နေတဲ့ပုဂ္ဂိုလ်တွေအဲ့တော့ဘာသာတရားတိုင်းဒီအစွန်းတစ်ဖက်မှာရှိတယ်ဘာသာတရားတိုင်းဒီပစ္စည်းအစုံထည့်ထားတဲ့ချင်းတောင်းကြီးဖြစ်တယ်အတူတူပဲဘာမှမထူးဆန်းဘူးမြစ္စည်းမပရိပရာဆိုတဲ့အလယ်လန်းကတော့ဗုဒ္ဓသာသနာမှာပဲရှိတယ်ဘယ်မှာမှမရှိဘူးဒါကြောင့်မလို့အယူဝါဒအစွန်းတွေတက်လာမှာကိုနှိမ်နေရတာကာမအစွန်းသမားတွေက အလေးမြတ်ပြူတာတွေပူဇော်တာတွေဟာလာပျော်ပွဲရှင်ပွဲတွေတီးမယ်မှုတ်မယ်ကမယ်ခုံမယ်အဲ့ဒီပုံကိုယ်တွေဒီသူတို့ကိုသူတို့ဖြတ်စည်းခြင်းဖြတ်စည်းမယ်ဒါမှမဟုတ်သူတို့ဘေးပတ်ဝန်းကျင်အတိုင်းဝိုင်းလောက်ပဲဖြတ်စည်းတယ်လောကကြီးကိုမဖြတ်စည်းဘူးလူတွေအများကြီးကိုမဖြတ်စည်းဘူးအတ္တအစွန်းမှာရှိနေတဲ့ပုံကိုယ်တွေကတော့လောကကြီးကိုဖြတ်စည်းတာသူတို့ကလိမ်ဖို့လည်းဝင်မလေးတယ်လို့ဂုံးတိုက်ဖို့လည်းဝင်မလေးဘူးလူတက်ဖို့လည်းဝင်မလေးဘူးလူတက်ဖွဲတွေဖြစ်အောင်ဖန်တီးဖို့လည်းဝင်မလေးဘူးအဲ့ဒါဒီအတ္တအစွန်းမှာရှိတယ်အဲ့ဒီပုံကိုယ်တွေကဒီ line ပေါ်မှာဗမာမြင်ရလဲဆိုတော့အကောင့်တူတွေနဲ့သူများဘာသာမှာမရှိတဲ့အကြောင်းတရားတွေအခုတော်တော်များများဗုဒ္ဓဘာသာမှာမရှိတဲ့ကျမ်းညွှန်းတွေကိုဘယ်ကျမ်းပိုက်မှာဘလို့ဘာညာဆာရွက်စာတန်းတွေနဲ့ထွက်လာတာဘယ်ကနေစကရင်ရှော့တွေယူလာမှန်းလည်းမသိဘူးဗုဒ္ဓဘာသာမှာမရှိတဲ့ကျမ်းပိုက်တွေနဲ့ဂုံးလိုက်တိုက်တာဝေဝါးသွားအောင်ဂုံးတိုက်တာဗုဒ္ဓကတခါတည်းဖန်ဆင်းရှင်ကိုလက်ခံတယ်တွေရောဘာတွေရောအဲ့လိုမျိုးတွေဗုဒ္ဓကသူ့ကိုကိုးကွယ်ဖို့မပြောပါဘူးတွေရောဘာတွေရောဘလောက်ကြမ်းညွှန်းနေပေးဒီအောက်တန်းသားစကားတွေပဲလှည့်ပတ်ပြီးပြောတာဒီလိုအောက်တန်းသားလူတစုကအဲ့ဒါဒီအတ္တအစွန်းမှာရှိတဲ့ဘာသာရေးသမားတွေသူတို့ဒီအတ္တအစွန်းမှာရှိပြီးတော့ကိုယ်တိုင်လည်းခွေးမွေးခံရတယ်သူတို့ကသားတို့ကိုလည်းခွေးဖြစ်အောင်လုပ်တယ်အဲ့တော့ကိုကျော်ကြီးအောက်မှာခမရတို့ကဘယ်ဘာသာဝင်မှာကိုပါနီကိုပြောပြီးတော့ပုံနေနဲ့လာမန်းတဲ့ခါကျရင်ကိုပါကိုစင်စင်ချင်းချင်းမန်းဟုတ်တယ်နော်ခမရတို့မန်းလိုက်တဲ့အရာတွေကခမရတို့ဘာသာတရားရဲ့အဆင့်တန်းကိုခမရတို့ဖော်ပြတာခမရတို့မန်းလိုက်တဲ့စကားတွေကခမရတို့ကိုကျော်ကြီးကိုဗလိန်းနဲ့ရတယ်ငကိုတွေကပြောပြီးသားကိုကျော်ကြီးကမင်းတို့ဝေါ်ပေါ်မှာကြိုက်တက်လောက်ဆဲလို့ရတယ်မင်းတို့ကြိုက်တက်လောက်စိန်ခေါ်မင်းတို့ကြိုက်တက်လောက်ပြန်ဗလိန်းကလိန်ကြိုက်တာလို့မင်းတို့လုံးချင်းတာလို့ကိုကျော်ကြီးကခွင့်ပြုတယ်ဒါပေမဲ့ကိုကျော်ကြီးဝေါ်အောက်မှာလာပြီးတော့မန်းပြီဆိုရင်တော့မင်းတို့ကကိုရုပ်အစစ်မှန်နေနဲ့အကောင့်စစ်တွေနဲ့လာတဲ့အခါမင်းတို့စကားတွေဒီမင်းတို့ဘာသာတရားရဲ့အဆုံးအမပေါ်မှာရည်မှတ်တက်တည်ခံထားတာနဲ့အတူတူပဲမင်းတို့ဘာသာတရားရဲ့အစဉ်တန်းကိုဖော်ပြတာနဲ့အတူတူအဲ့တော့ကိုယ့်အကောင့်အောက်မှာလာပြီးတော့အကောင့်စစ်ကြီးတွေနဲ့လာမန်းနေခင်ဗျားတို့ဘာသာဝင်ဖြစ်တဲ့စတားစတုံးကိုအရင်ဆုံးဆုံးမပါအောင်စတားစတုံးကိုပဲနိုင်အောင်လုပ်ပါအောင်ဆိုတာစတားစတုံးဆိုတဲ့ကောင်ကဗုဒ္ဓဘာသာမဟုတ်ဘူးငကိုတဲကအမေရိကန်ကိုခွေးတိုးပေါင်းနဲ့ဝင်ရဖို့အတွက်နှစ်ချင်းခံပြီးမှထွက်ပြေးတဲ့ကောင်ကြီးနှစ်ချင်းခံထားတာစတားစတုံးကအဲ့တော့သူ့သခင်အားရကြုံပါဝါဖို့အတွက်ကိုဗုဒ္ဓဘာသာကိုဟောင်ပြကြိုက်ပြရတာဒါမှသူတို့ကထမင်းစားရမှာဟုတ်လားပြီးတော့စတားစတုံးလိုကောင်မျိုးရဲ့စကားတွေကိုယုံကြည်လက်ခံနေတယ်ဆိုတော့မင်းတို့ရဲ့အသိဉာဏ်အစဉ်တန်းတော်တော်ကိုအောက်တန်းစားယုံညံ့လို့ကိုလက်ခံတာအဲ့ဒီကောင်ဂန်ဂျာကြောင်နေတဲ့ကောင်စကားပြောရင်မျက်လုံးတွေကိုကြည့်မျက်လုံးတွေကလိန်လို့မရဘူးအဲ့ကောင်ဂန်ဂျာကြောင်ပြီးလွတ်နေတယ်ပလက်ကျွတ်နေတဲ့ကောင်အဲ့တော့အယူတယောက်ရဲ့စိတ်မနှံ့တဲ့ယူတုပေါ်နှမ်းနေတဲ့အယူတယောက်ရဲ့စကားကိုယုံကြည်လက်ခံနေတယ်ဆိုတဲ့ဟိုကမင်းတို့စိတ်တက်မင်းတို့အခြေအနေကိုမင်းတို့သိဖို့ကောင်းတယ်ဟောအဲ့ဒီကောင်ကြီးကိုလာပြီးတော့တက်တည်ပြနေတာလေမင်းတို့ကြိုက်တဲ့ကိုကျော်ကြီးရဲ့ဗီဒီယိုဖိုင်တွေကိုယူလာခဲ့မင်းတို့ဘာသာတရားကိုစော်ကားထားတာရှင်းပြဗုဒ္ဓဘာသာသည်ဖန်ဆင်းရှင်လက်မခံတဲ့ဘာသာဖြစ်တယ်ဖန်ဆင်းရှင်လက်မခံဘူးဆိုတော့မင်းတို့အလွယ်တကူပြောတာထာဝရတည်မြဲတယ်မသေးတဲ့တတ္တဝါတယောက်မရှိဘူးလို့ပြောတာအဲ့လိုပြောရင်မင်းတို့တတ္တဝါလို့ပြောမှာဆိုလို့မင်းတို့နှိမ်နေဖြစ်မှာဆိုလို့ထာဝရတည်မြဲတဲ့ခန္ဓာ၅ပါးရှိတဲ့တတ္တဝါတအုပ်မရှိဘူးဗုဒ္ဓဘာသာအဲ့ဒီတတ္တဝါကဖန်ဆင်းတယ်ဆိုတာလည်းမရှိဘူး
အဲ့တော့ဘာကဖန်ဆင်းတာလဲဒီတတ္တဝါတွေဘာကဖန်ဆင်းတာဆိုတဏှာကဖန်ဆင်းတယ်ဒီလိုရုပ်လှလာတွေရုပ်မလှလာတွေဟာလာအိုနာကြိုးကန်းတွေထော်လန်ကောက်နေတဲ့ဟာတွေတခါတည်းဘဝအစဉ်တန်းမြင့်တာတွေဘဝအစဉ်တန်းနေတာတွေကိုဘယ်သူကဖန်ဆင်းပေးလဲဆိုကံဖန်ဆင်းပေးတယ်မိမိတို့ပြုတ်လိုက်တဲ့တကုသိုလ်ကံအကုသိုလ်ကံတွေကနေပြီးတော့ရုပ်လာခြင်းရုပ်မလာခြင်းထော်လန်ကောက်အဲ့ဒါဒီအားလုံးကိုဖန်ဆင်းပေးလိုက်တယ်ဘဝဆိုတဲ့တတ္တဝါတယောက်တအုပ်ဖြစ်လာဖို့အတွက်တဏှာကချိတ်ဆက်ပေးလိုက်တာအဲ့ဒီတော့တဏှာကဖန်ဆင်းရှင်အစစ်ဖြစ်တယ်ပုံဖော်ပေးတာကကံဖြစ်တယ်အဲ့ဒါဗုဒ္ဓဘာသာရဲ့အယူဝါဒပဲအဲ့တော့တချို့တွေကဗုဒ္ဓဘာသာကိုလာပြီးတော့ကိုကျော်ကြီးကျွန်တော်ကဘယ်ဘာသာဝင်မှာဗုဒ္ဓဘာသာတန်ရှင်းရေးအတွက်ကူညီခြင်းလို့တန်ရှင်းရေးအတွက်ကူညီစရာမလိုယနေ့ line ပေါ်မှာတက်ပြီးတော့ဗုဒ္ဓဘာသာတန်ရှင်းရေးလို့ပြောနေတဲ့ကောင်တွေကဉာဏ်ရည်မမီလို့ပြောနေတာဗုဒ္ဓဘာသာဉာဏ်ရည်ဗုဒ္ဓဘာသာနဲ့ဗုဒ္ဓသာသနာကိုကွဲပြားလဲမသိလို့ဉာဏ်ရည်မမီလို့ပြောတာဗုဒ္ဓဘာသာဒီမင်းတို့ခရစ်ယာန်ဘာသာအစ္စလာမ်ဘာသာဟိန္ဒူဘာသာအားလုံးနဲ့အတူတူပဲဘာသာတရားအားလုံးအတူတူပဲဘာမှထူးဆန်းတာထွေထူးတန်ရှင်းစရာဘာတစ်ခုမှမလိုအပ်ဘူးအေးဗုဒ္ဓသာသနာကတော့ဘယ်သူနဲ့မှမဆက်ဆံဘူးရှင်းလားဗုဒ္ဓသာသနာကဘယ်မှာရှိတာလဲလို့မေးလို့ရှိရင်ဗုဒ္ဓဘာသာဆိုတဲ့ကံပေါင်ကအဝန်းရံဝန်းထားတဲ့အလယ်မှာရေအဖြစ်နဲ့တည်နေတာအဲ့ဒါဗုဒ္ဓသာသနာပဲအဲ့တော့ကံပေါင်ပေါ်မှာပေါက်နေတဲ့မြက်ကိုရှင်းစရာအကြောင်းမရှိဘူးဒီမြက်တွေရှိနေလို့ရှိရင်ကံပေါင်ကိုအမြင့်တွေနဲ့ဆွဲကုတ်ထားတာဖြစ်ချင်းကြောင့်ကံပေါင်မပြိုကွဲသွားဘူးအဲ့တော့ဗုဒ္ဓဘာသာကိုတန်ရှင်းအောင်လုပ်เสียလိုကိုမလိုဘူးသူကသူဗုဒ္ဓဘာသာသူကသူကာမအစွန်းမဲ့ကတ်အတ္တအစွန်းမဲ့ကတ်ငါတို့ကိစ္စလည်းမရှိဘူးကံပေါင်ပေါ်မှာပေါက်နေတဲ့တစ်ပင်ကိုလည်းခုတ်เสียမလို့ဒါကံပေါင်ဘာကြောင့်ခုတ်เสียမလို့တာလဲကံရည်ပြင်ဘက်ကိုကျနေတဲ့အကိုင်းကိုခြိုင်မှုပဲလိုအပ်တယ်ကံရည်ပြင်တန်ရှင်းမှုပဲလိုအပ်တယ်အဲ့ဒီအကိုင်းကြီးကျလာလို့ရှိရင်ကံရည်ပြင်ကပုတ်ဆွေးတာနန်ဆိုတာတွေဖြစ်သွားနိုင်တယ်အဲ့ဒီအတွက်ကံရည်ပြင်ဘက်ကျမဲ့အကိုင်းပဲခုတ်เสียလိုတယ်အဲ့တော့ဗုဒ္ဓဘာသာကိုတန်ရှင်းရေးလုပ်เสียလိုတာမလို့အခုဗုဒ္ဓဘာသာကိုတန်ရှင်းအောင်ဗုဒ္ဓဘာသာဆိုတာဒါမဟုတ်ဘူးဘုန်းကြီးတွေကဂျင်းထဲတယ်ဆိုအဲ့ဒီကောင်တွေကဉာဏ်ရည်ကိုမမိတာဉာဏ်ရည်ကိုမမိတာလူစကားကိုနားမလည်နိုင်တော့တဲ့ကောင်တွေအဲစတုံးတို့လိုအောက်တန်းစားတွေဟာလာနိုင်ငံရေးပိုးဝင်သွားတာနိုင်ငံရေးခွေးမွေးခံလိုက်ရတဲ့ခါကျတော့ဗုဒ္ဓဘာသာကြီးကိုအမလေးတန်ရှင်းအောင်လုပ်မယ်တန်ရှင်းအောင်လုပ်စရာမလိုဘာသာတရားအားလုံးကအတူတူပဲနှစ်ခုပဲရှိတယ်ကံမှာအစွန်းမှာရှိတဲ့တတ္တဝါနဲ့အတ္တအစွန်းမှာရှိတဲ့တတ္တဝါကံမှာအစွန်းမှာရှိတဲ့တတ္တဝါတွေကတော့သူတို့ပတ်စံသူတို့ဖြုံးတာသူတို့ဒီကာမဂုဏ်အာယုန်တွေကိုခံစားတာသူတို့ပတ်စံသူတို့ဖြုံးတာဖြစ်ချင်းကြောင့်သူတို့သွားပြီးပြောစရာအကြောင်းမရှိဘူးဘယ်သူမှထိခိုက်တာမဟုတ်ဘူးလေသူတို့ထိခိုက်ရင်သူ့ကိုယ်သူထိခိုက်မယ်သူ့ဘဝဖြတ်စည်းခြင်းဖြတ်စည်းမယ်အတ္တအစွန်းသမားအယူဝါဒကိုစုပ်ကင်ထားတဲ့ကောင်တွေကတော့အကုန်ဂုံးတိုက်တယ်အဲ့တော့နိုင်ငံရေးသမားတွေအတ္တအစွန်းကိုကင်ထားတာအဲ့ဒီကောင်တွေအကုန်လုံးကဂုံးတိုက်တယ်ရန်တိုက်တယ်လူတပ်ပွဲကိုမဖြစ်အောင်ဖန်တီးတယ်အခုတော့ဒီဖန်ဆင်းရှင်နဲ့ပတ်သက်ပြီးတော့မရှိဘူးလို့ကိုကျော်ကြီးကဘာဖြစ်လို့တောက်လျှောက်နှိမ်နေတာလဲဖန်ဆင်းရှင်ရှီချောင်းကိုလူတိုင်းလက်ခံသွားလို့ရှိရင်ဗမာလောကကြီးထဲမှာလူတပ်ပွဲဘယ်တော့မှမရက်တော့ဘူးအဲ့ဒါယုံလားမယုံလို့လည်းမရဘူးနှစ်ပေါင်းထောင်ချီပြီးတတ်လာကြတာဖန်ဆင်းရှင်ဘာသာအချင်းချင်းတတ်လာတာနှစ်ပေါင်းထောင်ချီပြီးတတ်လာယနေ့အချိန်ဒီတပ်ပွဲကမရက်ဘူးသူ့ဖန်ဆင်းရှင်ကမှန်တယ်ငါဖန်ဆင်းရှင်ကမှန်တယ်သူ့ဘာသာအမှန်တယ်ငါဘာသာအဲ့ဒီစိတ်ယောဂပျောက်ဖို့အရေးကြီးတယ်အဲ့ဒီအယူယောဂတွေပျောက်သွားဖို့အရေးကြီးတယ်အဲ့တော့သူလည်းဘာသာတရားကယုံကြည်မှုနဲ့ငါဘာသာတရားကလည်းယုံကြည်သူယုံကြည်မှုမှန်ခြင်းမှန်မယ်ငါယုံကြည်မှုမှန်ခြင်းမှန်မယ်ဆိုဒီလူတွေကလူစိတ်ဝင်လာတာပဲဘာသာရေးခေါင်းကောင်တွေလုံနေပြီးတော့ငါတို့ဘာသာနဲ့မတူတဲ့ကောင်တွေကငါတို့ရန်သူတွေဆိုအဲ့ကောင်တခိုးအောက်တန်းစားအဲ့ဒီဘာသာရေးခေါင်းဆောင်ကအလွန်မတန်ယုံညံ့တဲ့လောကမှာအယုံညံ့ဆုံးအောက်တန်းစားဘာသာရေးအမြင်မတူတာဒီရန်သူမဟုတ်ဘူးဟုတ်လားကိုကျော်ကြီးတော့ဘာသာရေးပြိပခါတွေမရှိအောင်လူဟာလူအကျိုးစီးပွားကိုခံစားနိုင်အောင်ပြောပြတာမင်းဘယ်ဘာသာကိုးကွယ်နေမင်းမဖြူမဲကလားဖြစ်တရုတ်ဖြစ်မင်းဒီကာမဂုဏ်ခံစားတဲ့တတ္တဝါဒီတက်ပေါ်ပြီးဘာမှမထူဆောင်မင်းတို့ခေါင်းဆောင်တွေကလည်းကာမဂုဏ်ခံစားတဲ့တတ္တဝါတွေအားလုံးဒီကာမဂုဏ်ခံစားတဲ့တတ္တဝါတွေတယောက်နဲ့တယောက်ကာမဂုဏ်ခံစားပုံချင်းမတူတာပဲရှိတယ်အဲ့တော့ကာမဂုဏ်ခံစားတာချင်းတတ္တဝါချင်းအတူတူကိုမင်းတို့ကဘသူ့အတွက်ခွေးဘွားနဲ့နေကျင်တာလေဘသူ့အကြုံဘွားနဲ့နေကျင်တာလေမင်းတို့လည်းလွတ်လပ်တယ်သူတို့လည်းလွတ်လပ်တယ်အဲ့တော့အတ္တအဆုံးမှာရှိနေတဲ့တတ္တဝါတွေကမင်းတို့ခွေးမွေးကြုံမွေးပြီးတော့ဘာသာရေးပြိပခနိုင်ငံရေးပြိပခကိုဖန်တီးပြီးတော့သူတို့ကကာမဂုဏ်ခံစားတယ်မင်းတို့ကခွေးတွေကြုံနေအဖြစ်နဲ့မင်းတို့ဘဝတွေအသက်တွေကိုယင်းပြီးတော့သူတို့ကာမဂုဏ်ခံစားဖို့အတွက်မင်းတို့ကယင်းဒီချုပ်စိုက်ထုတ်တယ်အဲ့ဒါဒီအမြင်ကြီးရှင်းသွားပြီလို့ရှိရင်မင်းတို့ကိုယ်၌ကသူတို့ဘက်သားကိုလည်းဒုက္ခမပြီးတော့ဒီအယူယောဂါတွေပျောက်ဖို့အတွက်ကိုကျော်ကြီးကပြောနေတာဘယ်ဘာသာကိုမှပုတ်ခတ်လို့ခြင်းလည်းမရှိဘူးစော်ကားမင်းတို့မလို့ယုံကျင်တာယုံကိုယ်ကွယ်ကျင်တာကိုယ်ကွယ်မင်းတို့ရဲ့လွတ်လပ်မှုမင်းတို့ရဲ့ကိုယ်ပိုင်အခွင့်အရေးတွေဟုတ်လားအဲ့တော့ကိုကျော်ကြီးရဲ့သဘောထားဒါပဲရှင်းရှင်းလေးဘာမှလိုက်ပြီးကိုကျော်ကြီးကိုစာဖတ်မနေနဲ့မင်းတို့လာပြီးပူတော်အလင်းမြတ်ပြူလဲလက်ကိုမခံတာဝေးနေတယ်အကုန်လုံးနဲ့ဟုတ်ပြီနော်